မင်္ဂလာပါရှင်မြန်မာနှောင်းဝဲ channel ကနေပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ channel လေးကနေပရလောကနဲ့ခမရဇလံတွေကိုနေ့စဉ်တင်ဆက်ပေးနေတာဖြစ်တဲ့အတွက်ဒီကနေ့မှာတော့ပရိသတ်တွေကိုစာရေးဆရာစိုင်းချဲတွေမြည်တာထားတဲ့ဘုံမယောင်နဲ့တောင်းတထရဗဟေရီဆိုတဲ့ဇလံလေးကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်ရှင်အရှိတ်တောင်းတန်းဆရာနေသူရဆနေမြကြီးဟာတနေ့ကိုခန္ဓာထဲဝါလှစွာထုံလိုက်တတ်ပါပြီနော်မတော်အာရင်ကုန်ခမေတနေ့တာအတွက်အနားယူသွားတဲ့ချိန်မှာအမောက်တို့ဟာစတဲ့ဝင်ရောက်တိမ့်ပိုက်ပါတော့တယ်အဲ့ဒီချိန်အေးသားရလို့ခေါ်တဲ့တော်ရလေးတူရကိုအေးထက်ကအပြည့်အဝလွှမ်းခြုံထားတယ်ဆောင်းဟာဒီဝင်ကစားဆိုပေမဲ့တောတောင်ရေမြင်းနဲ့အနီးဆုံးမှာရှိနေတဲ့အဲ့ဒီအေးသားရွာလေးဟာတခြားမျိုးရွာတွေထက်စောပြီးတော့ဆောင်းတို့ရဲ့အေးဓာတ်ကိုပို့ပြီးခန်းစားနေရတယ်ဒီချိန်ရောက်ပြီဆိုရင်တောရမှာနေထိုင်ကြတဲ့အတံမွေးဝမ်းကြောင်းပြုကြတဲ့တောသူတောင်သားတွေရဲ့ထုံးစံတိုင်းဆောင်းဟာဒီကိုမိဘုံပွဲတွေနဲ့ကြိုဆိုကြတယ်။အေးတက်ကိုခုခံကောက်ွယ်ဖို့အတွက်မိဘုံဘေးမှာမီးလုံရင်တက်ကြီးစကားတက်ငယ်ချားဆိုတဲ့အတိုင်းဘူဟုတုတရစေဖို့အတွက်ရည်ရွယ်ပြီးတော့တချို့ချက်ကြဲတဲ့အိမ်တွေမှာရွာကလူငယ်လူရွယ်တွေစုဝေးပြီးအသက်ကြီးတဲ့သူတွေရဲ့ရှေးဟောင်းနောက်ဖြစ်အကြောင်းအရာတွေကိုနားဆင်နေရှိတယ်အသက်ခံအောင်ချမ်းနေတဲ့ချိန်မှာမင်းကလေးလုံမီမုံလေးစားရင်စကားဝမ်းဖွဲ့ပြောဆိုရတာကလည်းအလွန်အရသာရှိတဲ့စီးစိမ်တစ်ခုပါပဲညနေစီးစာနေဝင်ချိန်ကလေးကဘိုးမယောင်ရဲ့ချက်ဝိုင်းထဲမှာလူငယ်တွေကမကလူကြီးတွေပါအစင်းသင်ရောက်နေကြတယ်လက်ထဲမှာလည်းပဲလော်ထညက်လက်ဖက်တုပ်ကျင်းတုပ်တွေကိုသူတို့အရင်ကတခါတည်းယူဆောင်လာခဲ့ကြတယ်ဘိုးမယောင်ကအသက်80ကျော်ပြီဆိုပေမဲ့တတလလလရှိနေသေးတယ်။ရောင်တစောင်းထုံထားပြီးတော့နှကမ်းမွေးရကာကာမိုးစိတ်ကားတူတူဘိုးမယောင်ကတစ်ချိန်တုန်းကအလွန်ကြွန့်ကျင်နဲ့တွောလိုက်မဆိုးတယောက်ပဲဖြစ်ပါတယ်။တန်ငါနာနီတန်ငါမဆိုးနာနီမဆိုးဆူဆူလိုပဲ။ဘိုးမယောင်ရဲ့ဖခင်ကမဆိုးဖြစ်တာကြောင့်မဟုတ်လို့လဲဘိုးမယောင်ကလည်းငငယ်ကလေးကမဆိုးတယောက်ဖြစ်လာခဲ့တယ်။အမဲလိုက်တဲ့အခါမှာအလွန်ကြွန့်ကျင်ပန်းနိုင်သူဆိုလည်းမအောင်လေတိုင်မုန်းတဲ့တို့လွင့်ပါလာတဲ့တောင်းကောင်ရဲ့အနံ့ကိုခံပြီးတော့အဲ့ဒီတောင်းကောင်ကဘလို့တတ်တော်ဖြစ်မယ်အခုရောက်ရှိနေတဲ့နေရာနဲ့ဘလောက်အကွာအဝေးမှာရှိနေတယ်ဆိုတာတွေကိုပါအတိအကျပြောပြနိုင်တယ်ဘိုးမယောင်ကအမဲလိုက်တဲ့နေရာမှာကျွမ်းကျင်တယ်လို့စကားပြောဆိုမှလည်းတခြားသူတွေမျက်တောင်မခတ်ပဲကြည်ကနားထောင်နေရတော့တဲ့ထီကိုပမာဏနဲ့ပြောဆိုနိုင်သေးတယ်သူ့ရဲ့အတွေ့အကြုံတွေကလည်းထူးဆန်းအောင်ပွေရတဲ့နဲ့ပြည့်ချက်နေတယ်အဲ့ဒီအတွေ့အကြုံတွေကိုချေဟန်လက်ဟန်ပါပါနဲ့ပြောပြလို့ရှိတာကြောင့်မို့လို့လဲအေးတာရရွာသူရွာသားတွေကဘိုးမယောင်ရဲ့နှုတ်ကထွက်တဲ့စကားတိုင်းကိုကြားချင်နေတဲ့သူတွေကြီးပါပဲ။ဝေးစိုးပေစိုးပေဟိအောင်ကြောက်တော့ဘလို့ဖြစ်လို့ချောင်းဝကနဲ့အနည်းငယ်အောင်နေရတော့အဲ့ဒါအတာတာဘိုးမယောင်တို့ဝမ်းမှာလူဆုံနေပြီ။တော်ချာစိတ်ဝင်စားစရာတွေလုတ်ကုန်ပါဆိုလို့မင်းကိုအမြန်လာခေါ်တာ။အေးအေးအေးလာပြီလာပြီခဏလေးမဆလေးလောင်းမယ်အဲ့ဒီအေးသာရရမှာစိုးပေဆိုတဲ့လူငယ်လေးတယောက်ရှိတယ်စိုးပေကနမနဲ့လိုက်အောင်ကိုပဲခက်ဆူဆူပေးပေးတီတီနန်တော့နေမိမတွေကလည်းတူတဲတော့တားလဲမို့အလို့လိုက်ပြီးအကြိုက်ဆန်လာကြောင်းလဲအဲ့လိုစိုးနေရတာစိုးပေကထူးထူးဆန်းဆန်းအဖြစ်အပျက်တွေကိုစိတ်ဝင်စားတဲ့သူတယောက်ဖြစ်တယ်လို့တခုခုဆိုရင်လည်းအများနဲ့မတူအောင်စမ်းကြက်လိုက်ရမှာကျင်းနေတယ်ဒါလည်းသူ့ရဲ့မွေးရပါဗီဇမဖျောက်ဖျက်လို့မရအောင်အရာရာကိုစွန့်စားခြင်းနဲ့စိတ်ကလည်းထက်သန်လို့နေအဲ့နောက်မှာတော့စိုးပေအနှွေးနဲ့နှစ်ထဲလောက်ထပ်ဝက်ပြီးတော့အညာဆောင်ချင်းကြီးကိုလွှမ်းချုပ်ပြီးသူ့ရဲ့တငယ်ချင်းဖြစ်သူကြောက်တူးနဲ့အတူတူဘိုးမယောင်တို့ဝိုင်းစီကိုဥတီရမရှောက်လာခဲ့တယ်ဒီလိုနဲ့ချောင်းဝကိုရောက်တဲ့အခါမှာတော့ဟာဒီနေ့လူဆုံးနေပါလားမင်းမုံကလည်းနှစ်ပုံဖြစ်နေပါလားဗျအေးကွာဒီတပုံကမီးလုံမယ်ဒီတပုံကတော့ပြောင်းမှုလဲဖို့ရင်ရင်းနှီးချက်နဲ့တဲဖို့ပေါ့ကွာစိုးပရဲ့စကားကိုပြန်ပြောလိုက်တဲ့သူကတော့ဘိုးမယောင်ရဲ့တာဖြစ်သူကိုတင်မောင်ပဲဖြစ်ပါတယ်ဖခင်ဘိုးမယောင်ကတော်လိုက်မှုစိုးဖြစ်တယ်ဆိုရင်ပဲကိုတင်မောင်ကတော့ကုံရောင်းကုံဝဲတမားဖြစ်လာတယ်မိုးစိုးတယောက်မဖြစ်စေဖို့အတွက်လဲဘိုးမယောင်ကိုရံကူကငယ်စဉ်ကတည်းကတင်းကျပ်ခဲ့ရလို့သိရတယ်ဒီလိုနဲ့ဘိုးမယောင်တို့ခြံထဲကမိဘုံကြီးကိုဝိုင်းကဘက်ကထိုင်ပြီးတော့မင်းလုံးနေကြတဲ့သူတွေအထက်ကမှ
ကိုကျော်လို့ခေါ်တဲ့ကာလာသားတယောက်ကစကားဆလိုက်တယ်ဒီနေ့ဆောင်ကအရင်ကထက်အကဲပိုတယ်နော်ဟုတ်ပါဗျာရွာလန်းတိုင်းလမ်းလျှောက်သွားနေတဲ့အချိန်လေးလေးတစ်ချက်ပို့လိုက်တာနဲ့ကျော်တဲ့ထီကိုစိတ်သွားတာပဲဒီဆောင်နှစ်ယောက်တိုင်းကျုပ်ကတော့မနှင်းဖြူပဲတတိယနေမိတယ်ဗျာဟာကိုလန်းဝင်ရတော့အလွမ်းဆက်ခင်းတော့မင်းနဲ့တူတယ်ကိုလန်းဝင်ဆိုတာကနမယီမဟုတ်ပါဘူးတစ်ချိန်လုံးတွေ့နေငင်းနေပြီးတော့အိမ်အောင်ကြသွားပဲဖြစ်တဲ့သူ့ရဲ့ချစ်သူကိုအခုချိန်နေမမေ့နိုင်သေးပဲအမြင်နဲ့တတိတရားဖြစ်နေလို့တူရလုံးကလွမ်းဝေဆိုပြီးတော့နမယ်ပဲကမိုးတက်ထားကြတယ်မခင်ပါတော့ကွာငါကတတိရတဲ့အကြောင်းလေးပြောမိသွားတာပါစတာပါဗျာဒါနဲ့ကိုလုံးဝကြီးကမိမမယူတော့လားဒီတိုင်းပဲအယူထုတ်တော့မလားမင်းပြူဟာဒီချိန်မျိုးမှာအိမ်အောင်ကြလို့ကလေးတွေပါရတော့ရနေလောက်ပါပြီဗျာအေးကွာငါလည်းဖျက်မှပေးထားတဲ့ဂရုကိုမဖျက်ရဘူးဖြစ်နေတာဘလို့ဂရုလဲဗျငါမင်းပြူဖျားရှိမှဂရုတစ်ခုပေးဖို့လဲကွာမင်းပြူကလွဲပြီးတော့ဘသူ့အမမချစ်ပါဘူးချစ်ခဲ့သည်ရှိတော့ဘဝအဆက်ဆက်ဟိုမြောက်တင်မြောက်အချောက်ဖျက်ရပါစေတားဆိုပြီးတော့လေဘလို့ဖျက်ရတာလဲကိုလွမ်းဝင်ဟာငါလည်းမတက်နိုင်ဘူးဆိုပေမင်းနည်းပြတိုက်မေးတဲ့အတိုင်းငါလည်းလက်ဆုပ်လိုက်ရတာအခုတော့ငါမှဒုက္ခတွေရောက်လို့ရည်စားထားတော့မယ်ဆိုရင်အဲ့ဒီဂရီကြီးကနားထဲကိုပြန်ချလာပြီးတော့ခေါင်းတွေပါကျိမ့်လာတာကွာဒီလိုနဲ့အချိန်ကြာတဲ့အထိလက်ဖက်တော့ကလေးစားရင်းနှွေးချမ်းလေးထောက်ကအလာပါတလာပါစကားတွေပြောဆိုပြီးနောက်မှာတော့အနည်းရလူတွေရဲ့အာယုံကစိုးပေစီကိုရောက်သွားတယ်စိုးပေကမျိုးကတစ်ခုရုတ်တရက်ကြီးထမိလိုက်တယ်ဆိုပေမိလိုက်တဲ့မိခွားလည်းဘသူမှမဖြစ်နိုင်ပဲဖြစ်နေတော့ဝိုင်းထဲမှာအသက်ကြီးဆုံးဖြစ်တဲ့ဘိုးမယောင်စီကိုမျောလေးတကြီးကြည့်နေမိတဲ့ချိန်ဘိုးမယောင်ကလောကကြီးမှာမဖြစ်နိုင်ဘူးလို့ထင်ရတဲ့ဖြစ်ရဆန်းတွေအများရှိတယ်ကွာအရင်ကလည်းရှိတယ်အခုလည်းရှိတယ်နောက်နောက်လည်းဆက်ရှိနေဦးမှာပဲဘိုးမယောင်ကစကားဆက်လိုက်တာနဲ့ဆိုပေနဲ့တကွာအနည်းအလူတွေအားလုံးကဘိုးမယောင်ထပ်ပြောလာမယ့်စကားတိုင်းကိုအာယုံဆိုင်ပြီးနားထောင်နေကြတယ်။ဘိုးမယောင်ကရင်းနှွေးချပကလုံးလေးကရင်းနှွေးကိုနှက်ခမ်းနဲ့တိတ်ကဖူးကနေဖူးကနေမြန်မှုတ်ပြီးတောက်လိုက်တယ်။ပြီးတော့တချို့လူတွေရှိတယ်ကွာ။ကိုတွေ့ကြုံရမှယုံမယ်ဆိုတဲ့လူမျိုးပေါ့။ဒီကတော့အဲ့ဒါမှားတယ်ကွာ။ကိုတွေ့မကြုံရလဲယုံသိယုံရမှာပဲ။ဒါပေမဲ့စဉ်းစားဆင်ခြင်ဖို့တော့လိုတာပေါ့ကွာ။ပြောသမျှယုံရမယ်လို့တော့ဘယ်ဟုတ်ပါမလဲ။ဥပမာကွာကဲဆိုပေကိုကိုကိုတက်တည်တာကောင်းလားဗျာမကောင်းလေမကောင်းဘူးဆိုတာကိုမယုံလားဟုတ်ယုံပါတယ်ဒါဆိုရင်မင်းကိုကိုကိုတက်တည်ဘူးလားဟင်တက်မတည်ဘူးလေဒါပေမဲ့ကိုကိုကိုတက်တည်တာကောင်းမကောင်းဘူးဆိုတာကိုတော့ယုံပါတယ်အေးအဲ့လိုပဲကွာလောကမှာကိုတိတ်မကြုံရလဲပဲလက်ခံယုံကြည်ရမယ့်အရာတွေထူးခြားဆက်ကြတဲ့ဖြစ်ရတွေကလည်းအများကြီးရှိနေတယ်။ခုနကမောင်ဆိုးပေမေးတဲ့ကြက်ရွာတကယ်ရှိလားဆိုတဲ့မိကွန်းကိုကျုပ်ပြောပြမယ်။ကြက်ရွာကအပြင်မှာတကယ်ရှိတာကွာ။သူတို့ကကကြီးသုံးမဖြစ်တဲ့စစ်ဘေးအနာရောဂါပင်နဲ့တဘာဝဘေးအန္တရာယ်တွေကြောင့်ရွာလုံးကျတည်ဆုံးခဲ့ရတဲ့တနာစားလူတွေပေါ့ကွယ်။သူတို့ကနေခံညဆန်ရတဲ့အတူတကယ်ပုံလောကသားဆိုလည်းမမှားဘူးကွာ။ညာပဲဆိုရင်သူတို့အလိုရှိသူတို့ဖန်ဆင်းနေထိုင်နိုင်ကြတယ်။ဒါပေမဲ့မနဲ့မိုးလင်းနိုင်တဲ့တပြိုင်နဲ့သူတို့ရဲ့အသက်ရှင်စင်ကပြုတ်ချင်နေတဲ့အာဂုတ်တို့တိုင်းငြင်းခံကြရတော့တာပေါ့ကွာ။ဘုမယောင်ကပြောနေနဲ့တခုခုတွေးတော့မှတပြေးရှိချီတစ်ချက်ချလိုက်တယ်။အဲဒီနောက်မှာတော့မင်းတို့ကိုစိတ်ရလျောင်အစကနေပြပြမယ်ဆိုပြီးသူတွေ့ချုံရတဲ့အဖြစ်အပျက်တွေကိုစတဲ့ပြပြပါတော့တယ်။ကိုမယောင်ကိုမယောင်ဟေးချင်းနဲ့ဝင်လာခဲ့ဟေးဒါသွေးနေလို့အတန်ကကျုပ်ရဲ့တငယ်ချင်းတုတ်ပေါ်ရဲ့အတန်မှန်သေးတော့ကျုပ်ကအထက်ကိုဝင်ခဲ့ဖို့ခန့်လိုက်တာပေါ့ဟေးအောင်မယောင်မင်းလက်တရားဟာကြီးချထားစမ်းမအောင်ဟာဒီမှာမြို့ကဧည့်သည်တွေပါတယ်ဟေးကဲကိုစရာတို့ဒါကကျုပ်တို့ရောက်မှရှိတဲ့မုတ်ဆိုးတွေတည်းကအတော်ဆုံးအကျွမ်းဆုံးမုတ်ဆိုးကိုမယောင်နဲ့ဟုတ်တွေ့ရတာဝမ်းသာပါတယ်မင်းအောင်
ဓာတ်ကူတော့ဓာတ်ကူကြောင်သူတို့ကတော်တဲ့ကိုအပြင်းပြင်းအမဲပြစ်ထွက်ချင်လို့တော်လိုက်မို့ဆိုတရားလိုချင်နေဆိုရနဲ့မင်းစီကိုခေါ်လာခဲ့တာကွာဟုတ်ပါတယ်ဗျကျွန်တော်တို့ကဗဟုသုတလည်းရအောင်နှစ်ရက်လောက်အထိအမဲလိုက်ထွက်ချင်တာအခုတော့ကျွန်တော်တို့ဘက်ကထားသိမ်းတဲ့လောက်လည်းပြီးသွားမှာပါရပါတယ်ဗျကျုပ်ကမို့ဆိုတရားဆိုတော့ကျုပ်တို့တော်တဲ့တူတာကဘာမှမပြောပြတော့ပါဘူးငွေကြေးရအဓိကမကြပါဘူးဗျကို့ဆရာတို့ဘယ်နဲ့တော်မလဲဆိုတာတပြောဖြစ်နိုင်ရင်မနှက်ပြန်တော့သွားကြမယ်လေဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့ဘက်ကဆရာအနေနဲ့ငွေကြေးတချို့တော့ပေးခဲ့ခြင်းနဲ့ကျွန်တော်ကတော့ပြန်လာမှထပ်ပေးမယ်လေရပါတယ်ရပါတယ်အဆင်ပြေပါတယ်ဒီလိုနဲ့နောက်နေ့မနေ့ရောက်တော့အစောပဲကျုပ်စီကိုညသားကိုစော်နဲ့ကိုကျော်ကဆက်ဆက်မြမြရောက်လာခဲ့တယ်။ကြောပွဲအိတ်ကြီးတွေလွှဲပြီးလက်ထဲမှာလည်းရိုင်ဖယ်တပ်နက်ကိုစီနဲ့ဘယ်ဟာတပ်နက်တွေဘယ်လိုရခဲ့တာလဲတော့မသိဘူး။ကျုပ်ကတော့ကျုပ်ရဲ့လက်ဆွဲတော်ဖြစ်တဲ့လင်းနဲ့မြအောင်ယူပြီးတော့ဓမ္မတစ်ချောင်းကိုခါချထုတ်ပြီးအဲ့ဒီနေအစောပိုင်းကလေးကတောဆတူတော့တာပဲ။ဘိုးမယောင်ကဟန်ပါပါမန်ပါပါနဲ့ပြောနေတာကြောင့်အနာလူတွေကညင်ပြီးတော့စိတ်ဝင်တစားနားထောင်နေကြတဲ့ပုံနဲ့ဟာအတမရှူကြသေးလားလို့မင်းစရာတော့ဖြစ်နေတယ်။ဘိုးမယောင်ကတော့ရင်းနှီးချမ်းကလေးမှုတ်တော့လာပြီးမှစကားဆက်တယ်။တိုးတဲ့ဟိုစဝင်တော့တောသူတောင်သားတို့ရဲ့ထုံးစံတိုင်းတောပြတော့တာပေါ့။တောပြတယ်ဆိုတာကဘာလဲဖို့ဒီလိုကွာဆိုပေရတောထဲဝင်ပြီးထင်းခုံအမဲလာလောက်တော့မယ်ဆိုရင်တောထဲမှာရှိတဲ့ပိုင်ရန်ဆရာတွေစီကိုခွဲတောင်းရတယ်။ပြီးတော့အမဲလိုက်မယ်လို့ဒါမှမဟုတ်ထင်းခုံမဲ့သူကဗနဲ့ရောက်ပါတယ်အဲ့လိုအားလုံးတော့ကိုဗေမတိရမခအောင်ဆောက်ရှောက်ပေးပါဆိုပြီးတော့တောထဲမှာရှိတဲ့ပန်းရဆိုင်ရာပုံကိုယ်တွေကိုလူကိုယ်တိုင်ပြတ်သားရတယ်။ဒါကိုတော့ပြရတယ်လို့ခေါ်တာ။အော်ဟုတ်ဖို့အဲ့နောက်ဘုံမယောင်ကဂျင်းတုတ်ကလေးစားပြီးတော့ရင်းနှီးချမ်းကိုမှောက်တောင်းနေတယ်။အဲ့ဒီကနားထောင်နေကြတဲ့သူတွေကဇက်ရှင်ပြတ်သွားလို့စူးပေကိုမဲကြည့်လိုက်ကြတယ်။ဘုံမယောင်ကတော့စေးဘောလူကြီးကိုလက်ချောင်းမှာညက်ပြီးနှဖာသုံးပါလားဇက်တိုက်ရှိုက်ပြီးတဲ့ခါမှာစကားဆက်ပြောတယ်။အဲ့လိုတော့ပြပြရနဲ့ကျုပ်ကကိုစော်နဲ့ကိုကျော်ကိုကျုပ်စကားနားထောင်ဖို့ကျုပ်မသိပဲတော်တယ်မှာဘာမှမလုပ်ဖို့အဲ့ဒီအရာတွေကိုပြောပြတာပေါ့။ကိုစော်ကတော့ကျုပ်စကားကိုလက်ခံတယ်။ဒါပေမဲ့ကိုကျော်ကတော့ကျုပ်ကချုပ်ချယ်ရဲဆိုပြီးစိတ်ထဲထင်နေမှုရတယ်ဗျ။ဟုတ်တော့လေဟုတ်တယ်။ကိုကျော်ကစပိတမလက်တွေ့တမတိတ်ပန်နေကြမဟုတ်ရင်အယုံကြည်မရှိတဲ့သူကူနာကကြောက်တော့ပြနေတာကိုတော့မှသူကအပေါ်လေးလုံနေလေလို့ထင်နေတာဒီလိုနဲ့ကြောက်တော့တော့တဲဝင်ပြီးတော့တော့အောင်ရှာချတော့တာပေါ့ကြောက်ကတော့အရှိရလမ်းပြပေးတယ်ကံကလွတ်ကောင်းသလားတော့မမေးနဲ့တော့လိုက်တော့တိတ်မရသေးဘူးကြောက်တော့အရှိနားတယ်မယ်ဝါဖီးနေတဲ့တမင်ဖိုကြီးတကောင်ကိုလှမ်းတွေးလိုက်ရတော့တာပဲအဲ့ဒီချိန်ကိုဆိုကကိုမင်းအောင်အဲ့ဒီအကောင်ကြီးကိုကြောက်ပြမယ်ဆိုပြီးတော့တက်ပေတဲ့ပင်အနောက်မှာကွယ်ပြီးတနက်နေ့ဒိုင်းကနေမြောင်ပစ်ချလိုက်တယ်။ကျုပ်တော်တော်လေးအံ့ဩသွားတယ်။ဒီလောက်အနိကက်လေးတော့မှတမင်ကိုမထင်ဘူးလေ။တမင်နဲ့တူတခြားသားကောင်တွေလည်းတနက်တန်ကြောက်တော်တဲ့အထိအကုန်ပြုံးဝင်သွားကြတယ်။ကိုတော့ဘလို့ဖြစ်တာလဲကွာ။ဒီလောက်နေနေလေးကိုနေစမ်းမှာကိုကျော်ရအေးဆေးပေါ့။အခုမှအဆပဲရှိသေးတယ်။နောက်တော့ငတ်လက်ဆွဲနေကောမြင်နေရမှာပါကွာ။အေးပါကွာအေးပါ။ကိုကျော်ပြောလဲပြောချင်ကြပဲလေအကွာအဝေးကတိတ်မရှိတာကိုလွဲပြောင်လွဲသွားတာကိုအဲ့ဒီချိန်ကျုပ်ကောင်းနဲ့ကိုအစ်တစ်ခုရောက်လာတယ်အဲ့ဒါကကိုစိုးနဲ့ကိုကျော်ကတော်ရင်အတွေ့အကြုံလုံးဝမရှိဘူးဆိုတော့သူတို့အတွက်အနေနဲ့ကိမို့ကိုကျုပ်ကပို့ပြီးဂရုစိုက်ပေးရမှာပေါ့ကိုကျော်နဲ့ကိုစိုးအခုကစပြီးနံပါတ်တွေကိုမခေါ်ချနဲ့တော့ဘာလို့လဲဗျကိုစိုးကကျုပ်ပြောမဲ့စကားကိုတတိမတဲ့နားထောင်မှုအစင်သစ်ဖြစ်နေဆိုပေမဲ့ကိုကျော်ကတော့ချက်ချက်မြို့ခုနဲ့တုတ်ပြဲနေတော့ကနန်းလာပြီဗျတော်တဲ့တောင်ထဲမှာကဘာတခုမှအမောင်းမခံဘူးနမင်မခေါ်နဲ့ဆိုတာကကျုပ်တို့ခေါ်လိုက်တဲ့နမင်ကိုတင်းခွေချက်ဆိုတဲ့တလေးဆက်အကောင်ကအတန်တူပပြီးလိုက်ခေါ်တတ်တယ်ပြီးတော့ချက်ဆိုတဲ့အတူတကယ်ဘုံသားတွေရတယ်သူတို့ကြားရရတဲ့နမင်ကိုလိုက်လံခေါ်တဲ့အခါမှာထင်အောင်ထင်မှားဖြစ်ပြီးတော့ပြတ်ထူးမိရင်အကုန်ဒုက္ခရောက်ကုန်မှာဆိုးလို့ပါအဲ့ဒီချေကူစောကစိတ်ချပါကိုမင်းအောင်လို့ပြန်ပြောတယ်ဆိုပေမဲ့ကိုကျော်ကတော့ခေါင်းမတက်ဆက်ဆက်ညံ့ပြနေတာအဖိုး
တင်းခွေချက်ကစကားပြောတတ်တယ်ပေါ့စကားပြောတတ်တယ်လို့တော့မဟုတ်ဘူးကွာဒါပေမဲ့သူ့နားထဲကြားလိုက်ရတဲ့အတန်ကိုအတန်ပါရှိရဲ့အတန်တိုင်းပုံစံတူအောင်တူပပြီးတော့မှပြန်ခေါ်တတ်တယ်တခါတလေဆိုရင်ကလေးငယ်လေးငုံနေတဲ့အတန်နဲ့လိုက်အောင်နေတတ်တယ်ဒီလိုနဲ့ပဲကျုပ်တို့တောနဲ့တဲထီဝင်လာခဲ့ကြတယ်အစကတော့ကံကောင်းနေလို့ထင်ရပါမယ်နောက်ပိုင်းကျအချိန်တော်ကြတဲ့ထီကိုဘာသာကောင်းမှမတွေ့ရတော့ဘူးတဖြည်းဖြည်းနဲ့နေလေအောင်ရောက်လာတာအဲ့ဒါနဲ့ကျုပ်လဲကိုစုံနဲ့ကိုကျော်ကိုခဏနားမလို့ပြောပြီးတော့အသင်ပါလာတဲ့အစားအသောက်တွေထုတ်စားကြတော့တာပေါ့စားတော့ပြီးသွားတဲ့ချိန်ဂဲတပြည့်ဆက်လောက်မှာတမင်တကောင်ကိုကျုပ်ကလှမ်းတွေးလိုက်တယ်ကဲဟိုမှာတမင်တကောင်ဒီတကဘလူပြစ်မလဲဆိုပြီးကျုပ်ကအသက်ခတ်အောင်နဲ့မြေးလိုက်တဲ့ခါမှာကိုကျော်ကကျွန်တော်ပြစ်မယ်ကျွန်တော်ပြစ်မယ်ဆိုပြီးအနားကပ်သွားရောနောက်တော့တနက်မောင်းတမင်ပြစ်ချလိုက်တာကြည်စံကတမင်းရဲ့ပေါင်သားတွေကိုဝင်သွားတယ်။ဒါပေမဲ့တမင်းရဲ့ပြင်းနေသေးတော့အတင်းကုန်ရုံထပြီးထွက်ပြေးတဲ့ချိန်ကိုကျော်ကတမင်းနဲ့ကိုပြေးလိုက်သွားတော့ကျုံနဲ့ကိုစိုးလည်းအနောက်ကနေလိုက်ခဲ့ရတယ်။ဘယ်လိုလဲကိုကျော်ဒီနားနဲ့မျက်ချင်ပြတ်သွားတယ်ကိုမင်းအောင်ရဲ့နေအောင်ကျုံကကျုံရဲ့ကျွမ်းကျင်မှုတိုင်းတားအောင်ရဲ့အနံ့ကိုခတ်ကြည့်တာတမင်းကလေအထပ်ပိုင်းရောက်နေတော့ချက်ချင်းအနံ့ခံပြလိုက်တယ်။သူ့ခြေထောက်မှာဒဏ်ရပြီးသူ့ထက်နေတော့သမီးရဲ့သွေးနှံကကျုပ်ရဲ့နှာခေါင်းထဲမှာထောင်းနေရပဲ။လာဒီလန်းဆိုပြီးကျုပ်ကအရှိအပြေသွားတော့ကိုစုံနဲ့ကိုကျော်ကအနောက်ကနေလိုက်လာတယ်ဗျ။တနည်းအားဖြင့်ရောက်တဲ့ခါမှာကိုစုံကကျုပ်နောက်ကမလိုက်ပဲတခြားလန်းကိုပြေးသွားတယ်။ဟာဟေးဘယ်သွားမို့လဲ။ဒီဘက်မှာတောင်းဝက်တကောင်ကောင်တွေ့တယ်။အဲ့လိုမလုပ်နဲ့။လာလာလာဒီဘက်ပြန်လာ။ကျုပ်ပြောတာကိုဂရုမစိုက်ပဲနဲ့ကိုစုံကတောင်းဝက်အနောက်ကိုဆက်လိုက်သွားတယ်။အဲ့ဒီချိန်ကိုကျော်ကလည်းသူ့နောက်ကိုလိုက်သွားတော့ကျုပ်လည်းသူ့လိုနောက်ကိုလိုက်ရတော့တာပေါ့နောက်တော့ကိုစုံလိုက်နေတဲ့တော့ကမျက်ချစ်ပြတ်သွားတယ်မိငါဒီလေးမကွာဒီမှာနောက်တစ်ခါဒါမျိုးမလုပ်ပါနဲ့အခုကတော့နဲ့တည်းရောက်နေတာဘာတခုမှမှားလို့မဖြစ်ဘူးကျုပ်တို့တော့လိုက်မဟုတ်ဆိုးတယ်မှာစစ်တခုရှိတယ်ဘယ်တော့မှသားကောင်ကိုနှက်ကောင်ပြန်မလိုက်ကြဘူးတကောင်မိမှတကောင်လိုက်ရတယ်နုံမို့ဆိုရင်တောက်မောက်တတ်တယ်ဗျอ๋อจนไม่ติดหรอกต้อมมามาเลยหอบไปนะตะคราวจกสกาเอาน้าถองไปบ่ะหอบๆดีโลเนี่ยตะเพี้ยๆญาติเราซ้อมล่ะไปบ่าตากองหมอไม่ได้วุกูสอนเนี่ยกูจัวก็ต่อไล่ตะคราวมาไม่อยากพูดเราเปาะเนจ่าเลยขณะจ่าတော့กูน้าอ่ะฉีรอบมาตะไนมาท่าได้ตะมิงโหล่ล้ําถุ่ยไล่อ่ะดิดีตะคราวจกก็จกเนี่ยเลซ้วยรอเลนน่ะเมียก็ต้องมีตะมิงโหล่ล้ําเป็ดไล่ดิမဆိုးမင်းအောင်ပြစ်လိုက်တာလေဘယ်ပြောကောင်းမလို့ညချက်နဲ့တမင်ကြီးဘုံဘုံလဲသွားတယ်အဲ့ဒီချိန်ကိုစောနဲ့ကိုကျော်ကပြော်ပြီးတော့မှတမင်ကြီးကိုပြစ်ခောက်ကြတယ်တမင်အနားလိုက်ရကိုတမင်ကထပ်ပြေးသွားတယ်ကျုပ်ကိုယ်တိုင်တော့မှဟာကနေဖြစ်သွားတာဘာလို့ဆိုကျုပ်များကအစိတ်လူများလဲတော်ရုံအကောင်ပြောနဲ့ဝဝင်ကောင်ကြီးကိုတော့မှဒီအစိတ်တောက်ထားတဲ့ညနဲ့ပြတ်တက်ခဲ့ဦးသေးတယ်အစိတ်ကလည်းတဘာဝကပေးတဲ့စိတ်တော်ရရရတဲ့တစ်ဦးတစ်ဖူးတွေရောပြီးတော့အဆက်ရှိတဲ့တသက်ဝါတွေစီရရတဲ့အဆက်တွေကိုပါပေါ့မီတေချာစီမံဖော်ဆက်ထားတာလိုက်လိုက်လိုက်ဒီကောင်ကြီးတိတ်မပြေးနိုင်တော့ဘူးကျုပ်ကအနောက်ကအော်ရင်လိုက်သွားတာလေကိုချိုးနဲ့ကိုစိုးကလည်းရှေ့ကတမင်နှက်ကိုတဲချင်းမဲချင်းပြေးလိုက်ကြတာတမင်ကလည်းရက်ဆောက်နေလိုက်နင်းနေနီးလာရင်ပြေးလိုက်နဲ့လှုပ်နေတာအချိန်ကလည်းနင်းနေနှောင်းလာပြီအဲ့ဒီချိန်ကျွန်တော်တန်ရရဝင်သွားတယ်ဒီတမင်အပမင်းနေတာပဲဖြစ်ရမယ်အဲ့ဒါနဲ့ကျုပ်လဲကိုစောနဲ့ကိုကျော်ကိုဆက်မလက်ခိုင်းတော့ဘူးသူတို့နေကတော့ဒံယာရနေတဲ့တမင်နောက်ကိုမလိုက်ရလို့ဆိုပြီးကျုပ်ကမကျေနပ်ကြဘူးဗျနောက်မှဖြစ်စေအခုကျုပ်ပြောပြတော့မှသူတို့ကလက်ခံသွားတာဒီလိုနဲ့မှောင်ရင်ပြူလာတော့နေရကောင်းတဲ့တစ်ခုရှာပြီးမိဘုံဖို့ပါလာတဲ့ရိခါချောက်တွေစားတော့ကြတာပေါ့အပမင်းရဲဆိုတာဘာလဲဟင်ဖို့အပမိရဲဆိုတာကတက်ရှိမှာအပမိရာရဲတက်မဲ့မှာအပမိရာရဲဆိုပြီးရှိတယ်ခုနကတမင်ကြီးကဖိုးရမြားချောင်းတည်သွားတဲ့အချိန်မှာအနားမှာရှိနေတဲ့နန်းနာပွားတစ်ကောင်ကအဲ့ဒီတမင်ထဲကိုဝင်နေရလေဒါကိုအပမိရဲလို့ခေါ်တာဒါကလည်းရံဖန်ရခါမှဖြစ်တဲ့တာပါအငဲတန်းကြီးတော့ဖြစ်နေဘူးလေအဲ့ဒီလိုတလိမ့်ဆက်တစ်ကောင်ကိုအပမိနေတာကိုမသိပဲနဲ့သူပြေးတဲ့နောက်ကိုတောက်လျှောက်လိုက်သွားမိ
မထိတ်မပဲတောင်းတတဲ့တိရောက်သွားနိုင်ပြီတော့ဘယ်တော့မှပြန်ထွက်လာနိုင်မှာမဟုတ်တော့ဘူးကွာဘုံမယောင်ကလည်းရင်းနှီးချတငုံငုံလာတော့ပြီပြောလက်ဆက်စကားဆက်ပြောတယ်ဒီလိုနဲ့စားပြီးတော့ပြီလို့ကိုစုံနဲ့ကိုကျော်ကစကားပြောနေတဲ့ချိန်ကျုပ်ကအနောက်မှာရှိနေတဲ့ဝေယုံမင်းကနေဝါခုံနေတာကိုလေးတမျိုးမျိုးဝိုင်းနေပေါ့ဒါနဲ့ခုတ်လာတဲ့ဝါလေးလုံးကိုလင်းအောင်လောက်အညီဖြတ်ပြီးတော့အပြားဘက်အချံကိုတပီလောက်ထိထချမ်းခွက်လိုက်တယ်။ကျင်းတဲ့တစ်ဖက်ကိုတော့ဒီတိုင်းပဲခြံထားလိုက်တယ်။ပြီးတာနဲ့ဝါပင်ကခွာယူလာတဲ့ဝါပက်လေးခုအပေါ်မှာအသင်ပါလာတဲ့ကိုစားထုံးနဲ့ဝါလုံးလေးတွေလိုက်ရေးလိုက်တယ်။ဝါပက်နဲ့မျက်နှာပြင်တစ်ခုလုံးပြည့်နေအောင်ရေးရတာလေ။ဝါလုံးရေးထားတဲ့ဝါပက်လေးတွေကိုဂုဏကဝါကိုခွဲချမ်းထားတဲ့နေရာမှာညှက်လိုက်တယ်။ဝလုံးနဲ့ဝါပက်ကိုပေါင်းပြီးတော့ကပီးမတိုင်သဘောမျိုးလုပ်လိုက်တာပါ။ဒါကိုဝက်ချောက်တဲ့ဝလုံးအစီရင်လို့ခေါ်တယ်။အဓိကကတော့တော့ပေါ့။တကောင်လုံးလိုက်ကိစ္စမရှိဘူးဆိုရင်မဲ့ညနေလောက်မှအုပ်လိုက်ကြီးရောက်လာရင်ဒုက္ခတွေတွေ့ကုန်မှာဆိုလို့ကျုပ်ကကြိုတင်ပြီးစစ်စင်နေတာ။ပြီးတော့ဂုဏကလှုပ်ထားတဲ့ဝက်ချောက်တဲ့ဝါလုံးအစီရင်ကိုကျုပ်တို့နေနေတဲ့နေရာရဲ့လေးဘက်လေးလက်မှာလိုက်ဆက်လိုက်တယ်။ဒါကတော့ကျုပ်တို့တောသူတောင်သားတွေရဲ့ယုံကြည်မှုတစ်ခုပဲလေ။မယုံကြည်လို့လည်းမရဘူးအခုလိုအစင်လောက်ထားရင်ဘယ်တော့မှတော့ဝဲအန်ဒီရမကြောက်ရဘူးလေဝဲကြောက်တဲ့ဝါလုံးစီမှာလေးကနန်းကစိုးမထားတယ်ဝက်ကပုတ်တမှုနဲ့ဖြစ်လို့လေးကနန်းဖြစ်တော့ဝါကလည်းလေးကနန်းပဲပြီးတော့တဲရဲ့တောင်လေးနောက်မှာထိုးဆိုင်ထားရတာလေအဲ့ဒါကြောင့်ရှင်းပညာရှင်တွေကဒါကိုကက်ကင်းအစင်လို့ခေါ်ကြတယ်ပြီးတာနဲ့ကြုံလဲကိုစိုးနဲ့ကိုကျော်နာသွားထိုင်ပြီးတော့မှစကားတွေတောက်ပြောက်လိုက်တယ်တနေ့ခမ ्या တို့နှစ်ယောက်တားအောင်များလို့ဆင့်ညစ်နေပြီလားမညစ်ပါဘူးကြာကျုပ်တို့အတွက်တားကောင်ကအဓိကမကြပါဘူးကြာအခုလိုသွားနေရတာကိုပြောနေတာဟုတ်တယ်ဟုတ်တယ်ဒီလိုသွားချင်နေတာကြပဲနှစ်ယောက်စလုံးကတက်ညင်လက်ညင်ဖြစ်ကြတော့ကျုပ်လည်းအားတက်သွားတာပေါ့ဘာလို့လဲဆိုတော့မော်စိုးတယောက်လုံးပါလာတော့မှတနေ့ကဘာတားကောင်မှများလို့ဆက်ပြနေမှာကိုကျုပ်ကကြောက်တာကျုပ်တခုတော့တွေးမိရဲ့ဗျအရင်ကဆိုရင်ဒီတော့မှဘသူမှတနတ်နဲ့အမဲမလိုက်ဘူးလေအခုမှတနတ်တန်ကိုကြားကြရတော့တားကောင်တွေလည်းဝေးရပြည်ပြီးပုန်းနေကြတာပေါ့ကျုပ်ကတော့အဲ့လိုပဲထင်တယ်ကျုပ်တို့စခန်းချတဲ့နေရာနားမှာရေချောင်းလေးတစ်ခုရှိနေတော့မိဘုံကြီးပို့ထားတာကကျင်ရအတကုံကြိုက်တာဒီလိုနဲ့တဖြည်းဖြည်းညနေလာတော့ကိုကျော်နဲ့ကိုစောကယာယီရွက်ပြင်တဲလေးထုတ်လိုက်တယ်ရွက်ပြင်တဲဆိုပေမဲ့ဘာရောမဟုတ်ဘူးတကယ်နဲ့လည်းတောက်တာလေးပြီးတော့မိကြီးပါဆိုင်အပေါ်ကနေအသင်ပါလာတဲ့မိုးကလေးမိုးလိုက်တာသူတို့ညကတော့အဲ့မှာအဲ့တာပေါ့ကျုပ်ကတော့တက်ပြင်မတိုက်တာအဲ့တယ်လို့တော့မဟုတ်ပါဘူးကိစ္ဆောင်ပြေးနေတာအေးခဏကြာတော့ကျုပ်လည်းမျက်လုံးလေးမြှိတ်ပြီးခဏမှင်းနေတော့တရွက်ချောက်တက်ကန်းချောက်တွေကိုနင်းပြီးတက်လာတဲ့ခြေတန်းတွေကိုကြားလိုက်ရတယ်ကျုပ်လည်းလန့်သွားတာနဲ့လက်ထဲရှိနေတဲ့ဓာမီနဲ့ဟိုထိုးတီထိုးကြည့်လိုက်တဲ့ချိန်ဘေးကချောင်းထဲကနေတက်လာတဲ့မြော့ကြီးတွေကိုတွေ့လိုက်ပါလေရောမြော့ကဘယ်လောက်ကြီးသလဲဆိုရင်တက်ကိုင်းမဖြတ်သွားမိတော့မှအဲ့ဒီတက်ကိုင်းကျိုးသွားတာလူမလာကက်လို့ရတော့လေလုံးဝခွာလို့မရတော့ဘူးသွေးကုန်နဲ့ထီုပ်ဆုတ်နေတော့တာဒီလောက်အတန်တွေဆူညံနေတာတော့မှဆရာသမားနှစ်ယောက်ကအိတ်ကောင်းနေလို့မဲတက်တုတ်ကိုမလုပ်ကြဘူးအဲ့ဒါနဲ့ကြုတ်လေအသိပ်ပါလာတဲ့စားနဲ့ဆေးရွက်ကြီးကိုရေထဲဖြောထည့်ပြီးတော့အဲ့ဒီမြော့လေးပုံကိုလိုက်လောင်းချလိုက်တော့မှပဲမြော်လူရရေထဲပြက်ဆင်းသွားကြတာခဏကြာတော့ခြေတံတွေကိုထက်ကြရပြင်နေဒီတခါကပြေးလာတဲ့တန်ကျုပ်လည်းတက်ပင်မမတက်သေးပဲဓမီနဲ့ထိုးကြည့်လိုက်တော့ကျုပ်မြင်လည်းရတဲ့အရာကြောင့်အံ့ဩတောင်းလို့သွားခဲ့တယ်အဲ့ဒါနဲ့ကျုပ်လည်းကိုစောကိုကျော်တို့ကိုအတင်းနှိုးပြီးတော့တက်ပင်မပြေးတတ်တာပေါ့သူတို့ကအဆက်ကဘာမှမသိသေးဘူးတက်ပင်ပေါ်သာရောက်နေတာအဲ့ချိန်မှတူဖြစ်နေတော့မယ်ကွာမကြပါဘူးကျောတော့နားတည်ရောက်လာတဲ့အရာတွေကတော်ဝဲအုပ်လိုက်ကြီးတွေအတင်းပြေးလာပြီးတဲအောင်ဝင်ပတ်သွားတာကိုစိုးတို့ညအိတ်ထက်တဲရောအောက်ကပစ္စည်းတွေရောရစရာကိုမရှိတော့ဘူးတနက်တွေကလည်းအောက်မှာကျန်နေကြတော့ကိုစိုးတို့ညကဒီတိုင်းနေနေကြတာအဲ့ဒီချိန်ကျုပ်ကဝဝဖြည်းဖြည်းတော်ဝဲတစ်ကောင်ကိုယူပြီးတော့မြှားနဲ့ပြစ်လိုက်တာချက်ကောင်းထိပ်ပြီးလဲချသွားရောအဲ့တော့မှကျန်တဲ့အကောင်တွေလည်းပြင်းမပြားပြစ်ထွက်သွားပြီးတော့အုပ်စုကွဲသွားတော့တာကျုပ်လည်းကိုကိုကိုအံ့ဩနေတာဝက်ကြောက်တဲ့ဝါလုံးအစင်ထုတ်ထားတာတော့မှဘာလို့ဝက်တွေရောက်လာရတယ်လဲပေါ့ဘယ်ဟုတ်မလဲ
နောက်မှသိရတာကကိုကျော်ဆူတဲ့လူကတိတ်ထပေါက်တာကျောက်လုံးထားတဲ့အစင်းကိုအချိန်မူတူနဲ့ဝင်တိုက်မိပြီးတော့ကပီးတံကလဲသွားရောအဲ့ဒါကိုပြန်မထောင်ခဲ့ပဲနဲ့ဒီတိုင်းကိုဝင်အိတ်နေတာကျောက်ကသူတိတ်ထပေါက်တာကိုတွေ့လိုက်သေးတယ်ဘာမှမဖြစ်တော့ပါဘူးဆိုပြီးညင်နေလိုက်တာကျောက်ရဲ့ပေါ့ဆမှုလည်းပါတာပေါ့ဒင်းကလည်းဒါကိုချက်ချင်းမပြောသေးဘူးနောက်မှပြောပြတာအဲ့ညာကကိုစောနဲ့ကိုကျော်လည်းတညလုံးတစ်ပင်ပေါ်မှာပဲနေကြတော့တာဒီလိုနဲ့မနဲ့မိုးလင်းတော့မှပဲအောက်မှာလဲနေတဲ့တောဝက်ကြီးကိုတစ်ပင်ပေါ်မှာပဲကျိုးနဲ့ချိထားခဲ့တာပြန်မယူမယ်ဆိုပြီးတော့လေကဲကိုစောနဲ့ကိုကျော်အရှိတ်ကိုဆက်သွားရဲသေးလားသွားရတာပေါ့ဗျဒါပေမဲ့ကိုမေယောင်ကလမ်းတယောင်မှလည်းဖြစ်မှာပေါ့ကျုပ်ကလမ်းတည်ပါတယ်ဆရာသမားတို့ညာကအဖြစ်ပြကြလက်နေမှာစိုးလို့ပါရပါတယ်ဗျဆက်သွားကြတာပေါ့ဒါပေမဲ့အဝေးတော့မဟုတ်ဘူးလေဒီညတော့ရွာမှာပဲပြန်အိတ်ချင်တယ်ကိုမင်းအောင်ကပဲအချင်းစီစဉ်ပေးပါအောင်ဟုတ်ပါဗျာဒီလိုနဲ့ကျုပ်တို့ခီးဆက်လာခဲ့ကြတယ်ကျုပ်ကလည်းတောထဲကိုရောက်လာတော့တားကတကောင်နဲ့အင်းပြန်ချင်မူဒီနေ့တကောင်တော့ရအောင်ထပ်ဖက်မှဆိုပြီးကိုကိုကိုဆုံးဖြတ်ထားလိုက်တာတော်ကြလူသုံးယောက်တော်ရဲသွားတာတော်ဝဲတကောင်းနဲ့ပြန်လာတယ်ဆိုရင်ကျုံနဲ့တိတ်ခါကြတာလေကိုစောနဲ့ကိုကျော်ကတော့စိတ်ကငိုမရှိကြဘူးတော်ရဲသားတောင်းအောင်ထားလည်းမသိတော့နေနေမြောက်ကိုတနက်နဲ့တဒိုင်းနဲ့လက်ပြနေကြတာသူတို့ကအဲ့လိုဖြစ်ရင်တောင်းအောင်တွေကတောင်းနဲ့တတီဝင်ပြေးလေဖြစ်နေရပေါ့သူတို့ကအဲ့ဒါကိုမှပျော်ရွှင်နေကြတော့ကျုံကမပြည့်နဲ့လို့ပါဇက်ကပြုံးမထောက်ဘူးဒီလိုနဲ့ခဏနားတဲ့ချိန်မှာကျောက်ကသူ့လူညက်ကိုခဏထားပြီးတော့တားအောင်ရှာပြဖို့ကြောက်တဲ့ထွက်လာခဲ့မိတယ်။ကျောက်ကတော့ဘာသဘောနဲ့မှမဟုတ်ပါဘူး။သူတို့ဒုက္ခရောက်စေချင်လို့လည်းမဟုတ်ဘူး။တားကမပါပဲရွာပြန်သွားရင်ရွာလူတွေကကျောက်ကိုအထင်သေးပါဆိုလို့ပြီးမှသူတို့နဲ့အတူတားကောင်တွေထိုင်ပြီးတော့ရွာကိုပျော်ပျော်ချင်းပြန်မယ်ပေါ့။ကျောက်ရဲ့အစီအစဉ်ကအဲ့လို။ဒါပေမဲ့ကျောက်ရဲ့မြုံလဲချက်တာဖြစ်မလာဘူးဗျ။ဘုံမယောင်ကပြောနေနေနေလူတွေဝဲနေတယ်အဲ့ဒီနောက်တပင်းတစ်ချက်ကိုချလိုက်ပြီးမှစကားအောင်ဆက်ပြောတယ်ကျောက်သူတို့နောက်ကိုထားခဲ့ပြီးတယောက်တည်းထွက်လာတော့နေလက်ကင်းအချင်းနောက်ပဲရှိအောင်မယ်မကြောက်ကျောက်တမင်တကောင်ရလာတယ်ဦးကျော်ဟာကကနဲ့တဲလာတဲ့အကောင်ကြီးပြကျောက်လည်းပြေးကောက်တော့တာပေါ့တော်သေးတယ်တမင်ကအပမမေလို့အချင်းကစိုးနေတာလည်းပါတာပေါ့ဒီလိုနဲ့ကျောက်လည်းတမင်ကြီးကိုပခုံးပေါ်ထမ်းပြီးတော့ကိုစိုးနဲ့ကိုကျော်တို့စီကိုပြန်လာလိုက်တယ်။ခေါ်ရောက်တော့သူတို့နှစ်ယောက်ကမရှိတော့ဘူး။ကျုပ်လည်းလက်ပြတ်သွားတာပေါ့။သူတို့နှစ်ယောက်လုံးချိုးဘေးကင်းမှုကကျုပ်တောင်ဝင်မယ်မဟုတ်လား။အဲ့ဒါနဲ့ကျုပ်လည်းတမင်ကြီးကိုတော့ဂရုမဆိုင်နိုင်တော့ဘူး။အဲ့နာနဲ့ပြစ်ချပြီးတော့မှသူတို့နှစ်ကိုလိုက်ရှာတော့တယ်။လိုက်တာရှာနေရတာ။ဘယ်ကဘယ်လိုရှာမှမသိဘူး။တောင်းတဲ့ထဲမှာနာမည်ခေါ်လို့မရတော့ကျုပ်လည်းအတိုင်မျိုးစုံပေးနေရတာပေါ့။တော်တော်ကြာတဲ့အထိသူတို့နှစ်ယောက်ကိုမတွေ့ဘူးကြ။နင်းနေတော့မှောင်စပြောလာပြီ။အဲ့ဒါနဲ့ကြောက်လေဘလုံးမမတက်နိုင်တော့ပဲမင်းကစခန်းချခဲ့တဲ့နေရာမှာပဲပြင်ပြီးစောင့်နေလိုက်တော့တယ်တမင်ကြီးကလည်းတော့ဝင်နေမှာပဲကျိုးနဲ့တွဲလောင်းချထားလိုက်ပြီးတော့လက်ချံရက်ခါချောက်တွေစားနေတာပေါ့ဒါပေမဲ့သတိရရတယ်လို့အတန်ပဲပြီးတော့ကိုစောတို့နှစ်ယောက်ကိုရှာကြည့်သေးတယ်ဘာအဆန်းနာဝိုးမှရှာမတွေ့တော့ပျောက်ချင်းမလောက်ကိုပြောက်နေလားဒီလိုနဲ့စိုးရိမ်စိတ်ကလည်းငဲတဲ့တိစောက်တက်လာခဲ့တယ်သူတို့နှစ်ယောက်ကိုမတွေ့ရင်ကျောက်လုံးဝမပြတ်မှုဆိုပြီးတော့လဲဆုံးဖြတ်ချက်ချထားတယ်ဒီလိုနဲ့တနေ့ကုန်ပြန်မထားတော့ကျောက်လည်းတက်ပြန်ဝတက်ပြီးခဏမင်းနေတဲ့ချိန်နားထဲမှာဝက်အော်တဲ့ကြီးကြားလိုက်ရတယ်ကျောက်လည်းလမ်းပြန်သွားတာပေါ့ဒါနဲ့လေးနဲ့မြောက်ကိုအသင့်ကင်ထားပြီးတော့တက်ပြန်ဘဝနဲ့ဆင်းလာခဲ့တယ်အတန်ကတော့တိတ်သွားပြီဒါပေမဲ့ကျောက်ကအတန်မှရှင်ကိုလိုက်ရှာနေတဲ့ချိန်မှာပဲဝက်အော်တဲ့ကြီးကဆူဆူဝါးဝါးကြီးထွက်လာပါလေရောဘုံမယောင်ကရင်းနှီးချောင်းကိုတပူပူနဲ့မှောက်တော့ပြန်တယ်။စိုးပေအပါဝဲတခြားသူတွေကဇက်ရှင်သေးသွားတော့မချစ်တင်ငယ်ခံစားနေရတယ်။အဲ့ဒီချိန်ဘူမီအောင်ကမိသိနေတဲ့ဆီလက်ကိုပါစက်မှာကပ်ပြီးမိချစ်ကိုချစ်နေတယ်။မိချစ်ကတော်တော်နဲ့တောက်မလာအောင်။ဘူမီအောင်ကမိဘကမိနဲ့တခါမှဆက်လက်မိမညင်အောင်။ဘာကြောင့်မိမညင်လဲဆိုတာကိုတော့ဘူမီအောင်ကလွယ်လွယ်ဘယ်သူမှမသိရအောင်။ဒါကြောင့်မိချစ်ကိုပဲမင်းမကချစ်နေပါတော့တယ်။မင်းကလည်းတော်တော်နဲ့တောက်မလာအောင်။ဆိုဖီယာစိတ်မရှိတဲ့အမူအရာနဲ့မိချစ်ကိုကမ်းမိတယ်။အဲဒီခါကျမမိထောက်လာပြီးတော့
ဆက်လက်ကိုမင်းကြီးပဲနှစ်ပွားလောက်ရှာနေလိုက်တယ်။အဲ့ဒီကဆိုးပြေကပြီးတော့ဗာဆက်ဖြစ်လဲဖို့ဝတ်အော်တန်ချာလို့ကြုံလက်ကြည့်လိုက်တော့အော်နေတော့ဝတ်ကတခြားမဟုတ်ဘူး။မင်းညကလေးကကြုံပြစ်ထားပြီးတော့ကျိုးနဲ့တွဲလောက်ချပြီးချီထားတော့ဝတ်ကြီးကအော်နေတာ။တကယ်အသက်ရှင်လာသလိုလှုပ်လှုပ်ပြီးတော့အသေးတံကိုအော်နေတာ။ခဏကြာတော့အဲ့ဒီဝတ်ပြီးကတမင်ကမှလှုပ်လာပါလေရော။ဝတ်နဲ့တမင်ကတင်းကြီးပြန့်ရှင်းလာတာကိုမြင်တော့ကျုံလည်းဘယ်ပြောခေါ့မလဲ။အော်ပြီးလှည့်ပြီးတာပေါ့။အဲ့လိုပြေမှုလှည့်လိုက်တဲ့ချိန်မှာကျုံရှိကိုရောက်လာတဲ့အရာကကိုစုံနဲ့ကိုကျော်။ဒါပေမဲ့ကျိုးဆွဲပြီးတည်နေတာအဆမတွေ့သေးဘူး။အခုမှရုတ်တရက်ကြီးပေါ်လာတာ။ပြီးတော့ကျုံရဲ့ဘေးပတ်ဝန်းကျင်မှာလဲကျိုးဆွဲချပြီးတည်နေတဲ့လူတွေမှအများကြီးပဲ။အယောက်တရာလောက်ရှိမယ်ဗျ။ကျုပ်လည်းအော်ပြီးချေဦးတရာပြုတ်တော့ပေါ့အဲ့ဒီချေတီတက်ပြီမတွဲလောင်းချီထားတဲ့တော်ဝဲရတန်ကနားထဲမှာစိုးနေအောင်ကြားနေရတာဘေးကတမင်ကလည်းကျိုးကနေလွတ်အောင်ကိုအတင်းယုံနေတာကျုပ်လည်းမှောင်မှောင်မဲမဲပြင်းနေနေရင်ထဲမှာဟာကနေဖြစ်သွားတယ်ပြီးတော့ကျုပ်ဘာမှမသိတော့ဘူးအိပ်ပျော်သွားတယ်ထင်ပါရဲ့ကျုပ်တတိယလို့မျက်လုံးဖွင့်ကြည့်လိုက်တော့ရွာဦးဖုန်းကြီးချောင်းကိုရောက်နေတာတကူလုံးလည်းကိုလိုချက်ချက်ထောက်ပူလို့ကျုပ်တငယ်ကြီးတုတ်ပေါ်တော့ကျုပ်ကိုချောင်းနဲ့မျောလာတာတွေ့လို့ဆဲခဲ့တာဆိုပဲကျုံနီးရလူတွေကလည်းခိုးတပေါက်ဒီတပေါက်နဲ့မိကြတာပေါ့အဆိုးဆုံးကတော့မျိုးကကိုစုံနဲ့ကိုချိုတို့ရဲ့မိမဆွေမျိုးအသားဝန်းတွေကကိုစုံတို့နှစ်ယောက်အကြောင်းကိုမိကြတော့တာဟေးကျုပ်ကတော့ဘာမှပြန်မဖြေနိုင်တော့ဘူးကျုပ်ပြောပြရင်လည်းဘသူမှယုံမဲ့သူမရှိဘူးလေကျုပ်ကိုယူနေတယ်လို့တော့ထင်နေကြအောင်ပါအဲ့ဒီလူနဲ့ကျုပ်လည်းရစတဲ့ကြီးပုံမှန်နဲ့အမုတ်ဖွေခင်ရတာပေါ့ကျုပ်တို့တုံးရောက်တော်ရဲဝင်သွားတာကိုတွေ့ရလို့ငါသိနေလေတရောက်လာတော့ကျုပ်တယောက်တည်းဆိုတော့မကြပါဘူးကျုပ်ထုံကြတော့တာပဲဒါနဲ့ပေါ့ဖိုးစုံနဲ့ဖိုးချော်တို့နှစ်ယောက်ကိုအဖိုးတွေ့ခဲ့တဲ့နေရာမှာထပ်မတွေ့တော့လားမတွေ့ကြဘူးကွာဘာလို့လဲဆိုတော့ကျုပ်လည်းရွာပြန်ရောက်လာရောဒီကကာလာသားတွေရောရဲတွေရောကဒေတော်လုံးနဲ့နေအောင်ရှာကြသေးတယ်တက်ပြင်မှာကြိုးကြိတ်ထားတဲ့တော်ဝဲနဲ့သမီးအောင်လဲပြီးတော့ဘာမှမတွေးကြဘူးတဲ့။ဩကျုပ်ကတော့အဲ့ဒီနေရာကကြက်တွေနေတဲ့နေရာလို့ထင်တယ်။တက်ပြင်ပေါ်မှာကြိုးဆဲချပြီးတင်းနေတဲ့ကိုစုံနဲ့ကိုကျော်ရဲ့။ပြီးတော့ပပက်လေးကအလောင်းတရားကျော်ကိုမျိုးလုံးနဲ့ရောမထွက်ဘူး။သူတို့တွေကလည်းကြက်တွေဖန်ဆဲထားတာလို့တော့ကျုပ်ကထင်မိတယ်။ဟုတ်တယ်။ဘိုးပြောသူတို့လည်းဖြစ်နိုင်ပါတယ်။အလောင်းကတရားကျော်ကြီးအောင်တွေ့ရဆိုတော့လေ။ကျုပ်လည်းထောင်ကလွတ်လာတဲ့နောက်ပိုင်းရွာဦးဖုန်းကြီးကျောင်းမှာကပ်ပြဖြစ်နေပဲနေလိုက်တယ်။နောက်ပိုင်းမင်းတို့ကြီးတော်ကြီးမတ်တိတ်ရွှေနဲ့ကြားပေးပါ။ဟောဒီအိမ်မှာနေလာခဲ့တာအခုထက်တည်းပေါ့။ထောင်ကလွတ်လာကလေးကတော့ဘက်ကိုချိုးတော်မလဲတော့ဘူး။ကျုပ်သားတိမ်မောင်ကိုလည်းကျုပ်လိုမဆုမဖြစ်အောင်မနေသိကြထားတာ။ဒါတော့ဒင်းကတခါတလေငှက်ပြတ်ထွက်သေးတယ်။ဟာမထွက်ပါဘူးဖေကလည်း။ဟိုကောင်ငါ့ကိုပြောင်းလဲမိနေဆိုရင်ဘုံမယောင်ကပျော့ပျော့ဆော့ဆော့အနီးမှာရှိတဲ့ထက်ညက်ခဲနဲ့ကုတင်မွားရဲ့ကောင်းကိုလှမ်းပြီးပြစ်ပေါ်လိုက်တော့တောက်ကနေမြေသွားလို့အနီးမှာရှိတဲ့လူတွေကအားလုံးဝိုင်းကြတယ်။အဲ့နောက်အတော်နဲ့မိုးချွတ်လာပြီဖြစ်လို့ဘုံမယောင်တို့တားဖတ်ကိုနှုတ်ဆက်ပြီးလူစုခွဲပြီးတော့မှကိုယ့်အိမ်ကိုပြန်လာခဲ့ကြတယ်။ဘုံမယောင်ကတော့ထိုင်ရောင်ကနေမထသေးပဲကိုစောနဲ့ကိုကျော်တို့ဘာကြောင့်ပျောက်သွားရတယ်လဲဆိုတဲ့ဘဲဒီကိုဆက်လက်စဉ်းစားနေမိပါတော့တယ်ပရိသတ်များရှင်ဘုံမယောင်နဲ့တောနဲ့တရားဘေးသီးဆိုတဲ့ဇလန်းလေးကတော့ဒီလောက်ပါပဲနော်အချိန်ပေးပြီးနားဆင်အားပေးခဲ့ကြတော့ပရိသတ်များတူချင်းစီကိုကျေးဇူးထူးပဲတင်ရှိသလိုစာရေးဆရာဆိုင်းချေရီမျိုးကိုလည်းကျေးဇူးထူးပဲတင်ရှိပါတယ်ရှင်ဒီဇလန်းလေးကိုတင်ဆက်ပေးခဲ့သူကတော့ကျွန်မဒုက္ခမီပဲဖြစ်ပါတယ်ပရိသတ်များအားလုံးပဲကံကောင်းခြင်းပျော်ရွှင်ခြင်းကျမ်းမာခြင်းတွေကိုအစင်ထောက်ရပတ်ဆိုင်နိုင်ကြပါစေရှင်